Minglava, July 20 ရက်နေ့ မော်လယ် 12:00 အချိန်ထိ နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ ဧရာဝတီနေသားကြီးအတွင်းမှာရှိတဲ့ စိုက်ပျိုးပြီးလဲမြင်များမှာရွှေခွေးတွေကျရောက်ပြီးတဲ့နောက်မှာတော့ရောဂါများပါဇက်တိုက်ကျရောက်နေတယ်လို့ဒေသခံများကပြောဆိုလာပါတယ်။အာဇာနည်နေ့အထိမ်းအမှတ်နေ့ဖြစ် ကရင်နီ ပူးပေါင်းတပ်ဖွဲ့မှာကြာဆုံးသွားတဲ့သူရဲကောင်းများအတွက်ဂုံပြုပွဲတစ်ခုပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။ကရင်ယူတပ်မှာ6နယ်မြေနဂနီစစ်ကြောင်းတစ်ခွဲ၃မှ85ကျင်းမြောက်အာဇာနည်နေ့အထိမ်းအမှတ်ခန်းနာကိုကျင်းပပြုလုပ်ခဲ့ကြတယ်လို့သိရှိရပါတယ်။ စတဲ့သတင်းကြောင်းရတွေကိုသတင်းတော့ကျွန်တော်ထုံးထုံးဝင်းကတင်ဆက်ပေးခြင်းတဲ့သတင်းကတော့ဧရာဝတီနေသားကြီးအတွင်းမှာရှိတဲ့မြို့နယ်သီးသီးမှာစိုက်ပျိုးပြီးလဲမြင်များမှာရွှေခွေးတွေကျရောက်ပြီးတဲ့နောက်မှာတော့ရောဂါများပါဇက်တိုက်ကျရောက်နေတာကြောင့်တောင်သူများနေဖြင့်ဆေးဝါးဝယ်ယူအသုံးပြုနိုင်ရဲငွေကြေးမလုံလောက်မှုအခက်အခဲများနဲ့ကြုံတွေ့နေရတယ်လို့ဒေသခံများကပြောဆိုလာပါတယ်။မြောင်းမြန်ခိုင်မူပင်
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
ဒီကြောကတွေကမျိုးကြောင်နယ်ဆိုင်တဲ့မျိုးကခုခံအားနေလာတာပေါ့မိဘမျိုးစစ်ပင်ပွားမျိုးစစ်မြို့သားမျိုးစဘာဆိုပြီးတော့မျိုးမျိုးအဆင့်ရှိပါတယ်မျိုးစဘာတစ်မျိုးကအများဆုံးတုံးနေမဲ့မျိုးချန်တုံးလို့ကောင်းပြီးတော့မျိုးလဲရမှာပါပုံမှန်ရဆိုရင်တောင်သူမျိုးစုကဒီနေ့မျိုးလဲရမှာကိုမလဲနိုင်တော့အရင်နှစ်ကခြံထားခဲ့တဲ့မျိုးစဘာကိုပဲပြန်ဆိုက်လိုက်တာမှာခုခံအားနိုင်ပြီးတော့ဖြစ်ကုန်
ဒီနေ့ကျွန်တော်တို့ကြိုးစားနေတဲ့ဇာတ်ကောင်းတွေကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ကြိုးစားနေတဲ့ဇာတ်ကောင်းတွေကတော့ နောက်ထပ်အနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရမန်နေ့ကကြောက်ခဲ့တဲ့အာဇာနည်နေ့မှာဂရင်းနေပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်ကိုခုခံတိုက်ခိုက်ရင်ကြာဆုံးသွားတဲ့သူရဲကောင်းများအတွက်ဂုံပြုတ်အလေးနီပြုတဲ့အစီအစဉ်တရက်ကိုပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။အဆိုပါခန်းနာကိုဂရင်းနေပြည်နယ်ရဲ့နေရာတစ်ခုမှာပြုလုပ်ခဲ့ပြီးတော့အလေပိုင်းတိုင်းစစ်တပ်ချုပ်
ก็ค่อยจะส่งเลยพี่น้องอาสาดีกว่าเนี่ยหรือว่าพระเจ้าดีกว่าก็จะจับมาด้วยจะส่งเลยอ่ะทุกทุกแย่ก็มีอ่ะเฮ้ยดูวันนี้จะใช่ไหมทำเลยเฮ้ย Now, sorry, not in Sabajan and the Ringa, or Azani Mute, Umishi Sure, Jijo, Tamabe, Labrani, that Ludu the Bega, Tabo Lakevare, Sejama, Azani, Yubi, Federal Lango, Lintu Jas, Sadago, Kainzwe, Chide, Kabido, Azani Nema, Azani Duyagan, Gonia, the Guard, Democracy, Key, Sazama, Jason Kajare, Azani Duyagonego, Unu, Lepu Kajarelu, Tishiabare. Okay, but Juliana Nasayani, Molas and I, Chady, now some Yashi tied the Rinigo, Jonomizima, one of the Mangan, if you don't subbegava, you have never any time, Biba Bidu Golo, Bia and Genshin, Jama Jabba Zilu, Sumogon down and Bare.